ဆရာတိတ်မှုဆော်လာဖို့နဲ့ဘူဆော်ချလာပြီနော်ဝေးဒီဝဇာနေတာဟွန်းမော်ရှိသူနေနေပရိဟာမော်ရှိသူဝေးချစ်ဝေးချစ်ယူနေတော့ငါနဲ့ဆော်ဝါပဲမကြောက်ပါလောကာစီနိုသွားဘူးလားကာစီနိုလားနေမိုင်မာလားနေခလေးမိုင်နေခလေးငါဆွဲမယ်ဘာထမင်းလာလားစောကြလာပြီနော်မင်းတို့ဟိုင်းမင်္ဂလာပါဘာဘာမချီသူတွေ့တယ်တွေ့တယ်နေနဲ့ငါနဲ့တွေ့တယ်လိုက်ပါလိုက်လိုက်ပါတေဘုတ်ပြင်းအောင်နော်ခွေးတွေကျွန်တော်လာပြီကိုတူလေသမီးအနေစားလာနေကိုတူလေအနေစစ်စာဖောက်တယ်သမီးဖို့နေရောမယ်မချီသူခွေးချီသူ